ဒီတော့နေအတိတ်လေးတရားဖြစ်ပါစေလို့ရှိဥစွာနှုတ်ခွန်းဆက်တာပါတယ်။ဘုရားရှင်ရဲ့ကျေးဇူးကရုဏာတော်ဒီအင်မတန်မှကြီးမြတ်လာပါတယ်။ဘုရားရှင်ရဲ့ကျေးဇူးတော်ကြောင့်ပဲဒီမြတ်မာလည်းအားလုံးကျမ်းမာပျော်ရွှင်သောဘဝအတ္တတာအဖြစ်ပြန်လည်လူထပြီးအသက်ရှင်တော်ခွင့်ရတယ်လေ။ဘုရားပြည့်ကုံတော်နာမတော်ကိုချီးမွမ်းပါတယ်။ဒီမနေ့မှာကျွန်တော်အနေနဲ့ဒီမှာရှိတဲ့ညီကောင်မောင်တို့မှအ
ဆိုပြီးတော့ခေါင်းစီတတ်ထားပါတယ်ဒီခေါင်းစီလေးနဲ့ခွန်အားပေးချင်ပါတယ်ချစ်စွာကျမ်းစာတော်များတစ်ပိုက်ကိုဖတ်ချင်တယ်ဗမာတွေ့နိုင်လဲဆိုတော့ရှမသက်ခရစ်ယာန်ခန်းကြီး၈ငွေ၁၁ငါဆိုပြန်ဒီကလူများတို့ဒီအရှိအယက်အနောက်အယက်မှလာ၍ကောင်းကင်နိုင်ငံတော်၌အာဗြဟံဣဇက်ယာကုပ်တို့နေတကွလောင်းရကြလတန်မဿဲခန်းကြီး၈ငွေ၁၁တတိကြတော့နော်ဘုရားကျောင်းတစ်ကျောင်းပါပေါ့အတင်းသားတယောက်ပါဆိုရင်သူ့အနေနဲ့ဘုရားကျောင်းမှာသွားပြီးတော့ဘုရားရှိခိုးတယ်အဲ့ဒီနေ့ရဆိုရင်အထူးနေ့လေးတည်းရဖြစ်ပါတယ်ပါနေလေဆိုအဲ့နေ့မှာမိတ်ဆုံစားပွဲเนาะဆွေဆုံစားပွဲကိုပြည်လုပ်တာဖြစ်ပါတယ်ဒါနဲ့အဲ့အတင်းသားကအဲ့ဒီမိတ်ဆုံစားပွဲလုပ်တဲ့ခါမှာဟာသူကြည့်လိုက်တယ်သူကြည့်လိုက်တဲ့ခါမှာမမြင်ဘူးတဲ့သူတွေသူတစ်ခါမှမတွေ့ဘူးတဲ့လူတွေကိုเนาะသူတွေ့ရတယ်သူတွေ့ရတော့သူ့အနေနဲ့အမတန်းမှအံ့ဩတယ်သူမထင်ထားတဲ့လူတွေကအတင်းသားတွေဖြစ်နေတာကိုเนาะသူ့အနေနဲ့တွေ့လိုက်တဲ့ခါမှာသူအံ့ဩတယ်ဒါနဲ့သူပါသွားပြန်တတိယလဲဆိုတော့တတိကြရင်လေတဲ့เนาะသခင်ခရစ်တော်ကကျွန်တော်တို့ကိုဂတိပေးထားတယ်เนาะဘာဂတိပေးထားလဲဆိုတော့သူ့ရဲ့နောက်ဆုံးညစာစားပွဲမာဆိုရင်တဲ့เนาะကျွန်တော်တို့ ਨੇ အတူခရစ်တော်ကညစာစားမယ်ဆိုတဲ့အစီအစဉ်လေးကိုသူ့အနေနဲ့ပြန်ပြီးတော့တတိကြတယ်ဆိုတော့အဲ့နောက်ဆုံးညစာစားပွဲအရာလေးကိုသူ့အနေနဲ့ပြန်ပြီးတော့မြင်အောင်မိတယ်ဒါပေမဲ့အဲ့ဒီနောက်ဆုံးညစာစားပွဲမှာလဲအခုနသူပြောသလိုပဲเนาะမမြင်ဘူးမတွေ့ဘူးတဲ့လူတွေတခါမှကျွန်တော်တို့မထင်မှတ်ထားတဲ့လူတွေအဲ့ဒီညစာစားပွဲမှာဆိုရောက်ရှိမယ်ဆိုတဲ့အရာကိုလည်းကျွန်တော်တို့ဖော်ပြထားတဲ့အပိုင်းတွေ့ရပါတယ်။ဒါပေမဲ့အဲ့လိုမျိုးရောက်ရှိမယ်ပုဂ္ဂိုလ်တွေရဲ့အသက်တာရဲ့နော်ရှောက်လန်းတဲ့ဘဝအသက်တာရဲ့အခြေအနေကဘယ်လိုလဲလို့ကျွန်တော်ပြန်ကြည့်လိုက်တဲ့အခါမှာနော်ရှင်မသက်ခရစ်ဝင်ခန်းကြီးရှင်းငယ်တစ်ဆယ်မှာဆိုရင်ဘုသူ့အကြောင်းကိုကျွန်တော်တွေ့ရလဲဆိုတက်မှုရဲ့ယုံကြည်ခြင်းနော်တက်မှုရဲ့ယုံကြည်ခြင်းမျိုးကိုတဲ့သခင်ခရစ်တော်ကအံ့အားသင့်မိတယ်ဘာဖြစ်လဲဆိုတော့ဒီတက်မှုကနော်သူ့အနေနဲ့သူ့ငယ်သားနေမကောင်းတဲ့အခါမှာနော်သခင်ခရစ်တော်ကိုသူ့စီလာဖို့မဟုတ်ပါနဲ့အမိတ်တစ်ချက်လေးပေးလိုက်တာနဲ့နော်သူ့ငယ်သားပျောက်မယ်ဆိုတဲ့အရာကိုသူ့ယုံကြည်တယ်အဲ့လိုမျိုးယုံကြည်ချက်မျိုးကိုယနေ့ဖျားသခင်ကနော်ဒီယုံကြည်သူတွေထက်မှမတွေ့ရပါဘူးနော်ဒီခုနတက်မှုထက်မှတွေ့ရတဲ့အရာလေးဖော်ပြတယ်နော်ဒီလိုမျိုးပဲတဲ့နော်သခင်ခရစ်တော်ကကျူးလူမျိုးဖြစ်စီတပါးမျိုးသားဖြစ်စီဒီလိုမျိုးယုံကြည်ချက်မျိုးနဲ့အသက်ရှင်တဲ့သူတွေဟာဆိုရင်နော်ခရစ်တော်မေရှိယရဲ့နောက်ဆုံးညစာစားပွဲမှာဆိုရင်အတူတကွစားရမယ်ဆိုတဲ့အရာကိုဖော်ပြထားတာကိုတွေ့ရတယ်။ဒါကြောင့်မို့ဗျာဒိတ်ကျမ်းခန်းကြီး19ငယ်9မှာနော်နောက်ဆုံးညစာစားပွဲအကြောင်းအရာလေးကိုဖော်ပြထားတာကိုတွေ့ရပါတယ်နော်။ဒါကြောင့်မို့ဒီနောက်ဆုံးညစာစားပွဲမှာကျွန်တော်တို့လူတိုင်းတော့ရောက်မှာတော့မဟုတ်ဘူးနော်။ဒါပေမဲ့အဓိကကျွန်တော်တို့ရောက်ရှိမဲ့ပုဂ္ဂိုလ်ကတော့ခုနတက်မှုရဲ့ယုံကြည်ခြင်းမျိုးနဲ့ယုံကြည်တဲ့သားသမီးတွေကျွန်တော်ရောက်ရှိမှာဖြစ်ပါတယ်เนาะဒါကြောင့်မို့ကျွန်တော်တို့ကောင်းကင်နိုင်ငံတော်ရောက်တဲ့အခါမှာတဲ့ Mrs. Squire ကပြောလဲဆိုတော့เนาะကျွန်တော်တို့မထင်မှတ်တဲ့အရာတွေเนาะကျွန်တော်သုံးခုတွေ့ရလိမ့်မယ်အဲ့ဒီအရာကတော့ဗာလဲဆိုတော့ပထမတစ်ခုကတော့เนาะကိုယ်ကယ်တခြင်းရမယ်လို့ကိုယ့်ကိုမထင်ဘူးဒါပေမဲ့လည်းအကယ်တခြင်းစီမံခဲ့တဲ့မှာကိုယ်ပါသွားတယ်နောက်တစ်ခုကတော့ကိုထင်ထားတဲ့လူတွေအာတကယ်ပဲဖခင်လောကမှာအသက်ရှင်ကဖခင်တရားရှိပြီးတော့အဲ့ဒီပုံကိုယ်တွေကိုထင်ထားမိမှာအဲ့လူတွေကကောင်းကင်နိုင်ငံမှာမတွေ့ရဘူးเนาะနောက်တစ်ချက်ကတော့လောကမှာတခါတဲ့ကိုထင်တာကတော့ဒီလူတွေကတော့ကောင်းတင်ချင်းတော့ရမှာမဟုတ်ဘူးเนาะဒီလူတွေကတော့အချိန်တန်ကြာရင်တော့အပယ်ငရေထဲမှာပဲရောက်မယ်လို့ထင်ခဲ့တဲ့ပုံကိုယ်တွေကเนาะကောင်းကင်နိုင်ငံတော်မှာပြန်ပြီးတော့တွေ့ဆုံရတယ်ဆိုတာတွေ့ရမယ်တဲ့ဒါကတော့ကျွန်တော်တို့မထင်မှတ်တဲ့အရာသုံးခုကိုကျွန်တော်တို့ပြန်တွေ့ရမယ်เนาะဒါကြောင့်မို့ဒီကေတင်ချင်းစီမံကိန်းဒီယနေ့ကျွန်တော်တို့ဘာနေကျွန်တော်တို့ဆုံးဖြတ်လို့မရဘူးเนาะဒီကေတင်ချင်းစီမံကိန်းကကျွန်တော်တို့ကိုဖရာသခင်ကပေးတဲ့အရာဖြစ်ပါတယ်เนาะကေတင်ချင်းဆိုတာဖရာကပေးတဲ့ဒါပေမဲ့ယနေ့ကျွန်တော်ဖရာသခင်ကိုယုံကြည်တော့เนาะဘယ်သူမဆို
General the Baham, you have a pissy, General Julium, you have pissy, Crayam, where pissy, not General Paya the Kingo, Connor, Tamuya, Yonji, Chingetu, Yonji Messoe, General Connor, the King Critoye, Nyaza, Sabuema, General, a two to quat King Critone, Satawame, so they are, General Triaba, Diniamaro, that the King Critoye, now Bawin, Mucha, Pippa, the King Critoca, the Nation of Rubu, a tetago. ပေါင်းဆက်ပြီးချင်းကြောက်ပဲဖြစ်ပါတယ်เนาะဒါကြောင့်မလို့ဒီမှာရှိတော်ဒီကိုမောင်တို့မှာအားလုံးမှာခုနကအဖွင့်ကြမ်းကြမ်းမှာပြောတော်လို့ပဲငါဆိုပြန်ဒီကလူများတို့ဒီအရှိအယအနောက်အယမှာလာရဲ့ကောင်းကင်နိုင်ငံတော်နိုင်အာဗြဟံဣဇက်ယာကုပ်တို့တကွာလျောင်းရကြလက်တန်းဆိုတဲ့အတိုင်းပဲเนาะကျွန်တော်တို့အရက်လေးမျက်နှာမှာရှိတယ်တာသမီးတွေအားလုံးကတနည်းချင်းเนาะအာဗြဟံဣဇက်ယာကုပ်တို့နဲ့အတူကောင်းကင်
ုံချုပ်တယ်အားလုံးပေါ်မှာဘုရားအထူးကျွမ်းဝမ်းပြစွာကောင်းခြင်းမင်္ဂလာဖျားဖျားသုံးဆောင်ချပေးပါစေကျွန်တော်အနေနဲ့ခဏလေးဥညွတ်ပြီးတော့ဆုတောင်းပေးခြင်းနဲ့ကျောင်းသူမ၃ဦးအတွက်အထူးဆုတောင်းပေးခြင်းပါတယ်ကျောင်းသူမ၃ဦးကတော့မတ်စန္ဒာနောက်ပြီးတော့ဆောင်းတီတာနောက်တစ်ယောက်ကတော့ဆိုင်းချအောင်เนาะဒီကျောင်းသူမ၃ဦးအတွက်ခဏလေးဥညွတ်ပြီးဆုတောင်းကြပါစို့နန္ဒကုနန္ဒမြတ်တန်ဤပြည့်စုံကြွယ်ဝသာသမီလူတတော်အပေါင်းတို့ကမိမိရှင်ဝင်သားကဲ့သို့ချစ်တော်မူသောဖခင်ကိုရရှိယေရှုခရစ်တော်သည်အလွန်မှပင်ကြီးမားလာပါတယ်။ဤမနေ့သာသမီတို့ကြားနာခဲ့ရတဲ့နှုတ်ကပတ်တမန်တရားအတွက်လည်းကိုရအထူးပင်ယေရှုတင်နေယနေ့ကိုရရှင်သည်ကျွန်တော်ကျွန်မအယောက်စီတိုင်းတို့ကိုအသွေးအရောင်ခွဲခြားခြင်းမရှိလူမျိုးပါတာခွဲခြားခြင်းမရှိဘဲနဲ့ကယ်တင်ခြင်းကိုပေးမည်ဖြစ်ပါတယ်။အားလုံးတို့ခရစ်တော်လက်ဝါးကားတိုင်းမှာအသေးခံပြီးတော့ယနေ့သူ့ကိုယုံကြည်တော်သူအယောက်စီတိုင်းတို့ဒီတနေ့သူနေအတူကောင်းငင်နိုင်ငံတော်မှာဝင်စားပြီးတော့နောက်ဆုံးညစာစားပွဲကိုကျွန်တော်တို့တပည့်တော်နဲ့စားတယ်လို့ပဲကောင်းငင်နိုင်ငံတော်မှာအတူတကွပြန်လည်၍သူနေအတူဝင်ရတော့ခွင့်ကိုပေးမည်ဆိုတဲ့ဂတိတော်ဒီလည်းယနေ့ဒီမနေ့မှာကြားနာခဲ့ရပါတယ်။ဒါကြောင့်မလို့ယနေ့ကျွန်တော်ကျမတို့ယုံကြည်ခြင်းဒီတက်မှုရဲ့ယုံကြည်ခြင်းကဲ့သို့ဖြစ်စေဖို့ကိုရရှင်ဒီမာစကောင်းကြီးပြတော်မှာကိုတော့အထူးသဖြင့်ဆူတောင်းလို့ဒီမှာတမီ၃ဦးအတွက်လည်းအထူးဆူတောင်းလိုပါတယ်။ဒီတမီ၃ဦးပေါ်မှာလည်းကိုရရှင်ကောင်းကြီးပြီးတော်မူပါ။ဒီတမီ၃ဦးတို့ရဲ့လိုအပ်သောကျမ်းမာခြင်းပျော်ရွှင်ခြင်းတက်ခြင်းဝမ်းမြောက်ခြင်းကောင်းကြီးမင်္ဂလာဖျားဖျားတွန်းလောင်းပြီးတော်မူပါ။တို့ကြောင့်တက်သောအခါမှာလည်းလိုအပ်လည်းရှိသောငွေကြီးမှအဆက်တို့ပန့်ဖို့ကူညီလည်းရှိသောမိဘညီကိုမှအားလုံးပေါ်မှာကိုရရှင်ကောင်းကြီးပေးတို့အကောင်းမှုပန့်ဖို့ထောက်ပံ့နိုင်ဖို့အတွက်လည်းကိုရရှင်ဒီမှဆက်လေးကောင်းကြီးပြီးတော်မူပါ။တို့အကြောင်းတက်တော့ခါနေလဲယခုဖက်ဆမ်မဆန်ပြီးဆုံးခါနေလဲဖြစ်လာပါပြီဒါကြောင့်အဆုံးထိထိကောင်းစွာတရားနိုင်ဖို့ကိုရရှင်မဆာအကူညီတော်မူပါထို့တုန်ကမာလိုင်းအဖြစ်နားထောင်လဲရှိတော်ကိုရရှင်တာမီရောက်စီတိုင်းလဲကိုရရှင်ကောင်းချီးပြတော်မူပါနားထောင်လဲရှိတော်တာမီရောက်စီတိုင်းတို့ဒီတနေ့ခရစ်တော်ရဲ့နောက်ဆုံးညစာစားပွဲမှာအတူတကွခရစ်တော်နဲ့အတူညစာစားနိုင်သောအခွင့်ကိုကျွန်တော်ကျွန်မရောက်စီတိုင်းအားပေးပါမိအကြောင်းအလိုမြတ်တော်မူသောတပည့်တော်သခင်ခရစ်တော်ရဲ့နာမဖြင့်ဆုတောင်းပါတယ်ဖခင်အာမင်